Thank you.
ဖရာနာပိသက်အပေါင်းသူတော်ကောင်းတို့ခမညာဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတန်ခါအမျက်ဆုံးယရနာယရနာသုံးပါးဥထိတ်ထား၍သီလကုန်တမာတိကုန်ပညာကုန်တို့နှင့်ပြည့်စုံတော်မူသောကျေးဇူးရှင်ဗမာခကျုပ်ဆရာတော်ဖရာကြီးထံမှတရဏဂုံသုံးပါးနှင့်တကားအင်္ဂါ၅ပါးနှင့်ပြည့်စုံသောတိလာတော်မြတ်ကိုခံယူစောင့်တည်ကြရန်အတွက်ဩဃာသကတော်ကျိုးဖြင့်ညီညာဖြဖြကတော်ကြပါစုခမညာသက်ရှိကြံမာစိတ်ချမ်းသာ၍လူရဆန္ဒပြီးဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလိုငါဖရာမျက်ဆုံးယရနာတရားမျက်ဆုံးယရနာသံဃာမျက်ဆုံးယရနာဤယရနာမျက်သုံးပါတို့အားယုတိမြတ်တို့လက်ဆုံးမိုး၍ရှိခိုးပုသောဖူမျောမန္တယောခရောချသောသကိစ္စဂါရဝပနာမကုသစေရနာဖြာဖြာတို့ကြောင့်ယနေ့ခါမှစ၍သက်ရှိခြင်းကျမ်းမာခြင်းခွန်အားဗလပြေဝခြင်းဉာဏ်ပညာကြီးခြင်းဆရှိသောကောင်းကျိုးချမ်းသာမင်္ဂလာအပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏အကျင့်တရားကိုကြံကြိုးကိုပွားများအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခကတိချုပ်ငြိမ်းရမမြတ်နိဗ္ဗာန်သို့လင်းမြန်ဆောစွာကိုစီကိုငါမြတ်မောပြုလည်နိုင်ကြပါစေအမန္တိဣတရဏိနသဟပိဉ္စတိလံဓမ္မံယာစာမိအနုကဟံကတဝါသီလံဒိဋ္ဌမေပန္တိဒုတိယံပိအမန္တိဣတရဏိနသဟပိဉ္စတိလံဓမ္မံယာစာမိနုကဟံကတဝါသီလံဒိဋ္ဌမေပန္တိတတိယံပိအဟံပန္တိပိတရဏိနသဟပိဉ္စတိလံဓမ္မံယာစာမိအနုကဟံကတဝါသီလံဒိဋ္ဌမေပန္တိသယမဟာဝဒာမိတံဝဒိဋ္ဌနမောတတ္တဗုဒ္ဓဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဒ
Dudiyambi Bodhan Dharanangi Sami Dudiyambi Dhamman Dharanangi Sami Dudiyambi Dangan Dharanangi Sami Dadiyambi Bodhan Dharanangi Sami Dadiyambi Dhamman Dharanangi Sami Dadiyambi Dangan Dharanangi Sami Dharana Kamenam Veri Bonam Anadi Bada Viravani Dekhavarandamadiyami Adena Dada Viravani Dekhavarandamadiyami Kami Dumesha Sara Viravani Dekhavarandamadiyami Mudavada Viravani Dekhavarandamadhiyami Duramiriya Misabhamada Dhana Viravani Dekhavarandamadhiyami Idamitilam Nibbanatha Isayo Hodu Titarani Nataha Pinsa Dilan Daman Darugan Gandawa Abamadi Natambadita သာသနာတော်နှစ်2563ခုနှစ်ကောဇာတက္ကရာ1963ခုနှစ်တဘောရလဆန်း9ရက်2020ခုနှစ်မန္တလေးနေသာကြီးပြည်ကြီးတကုံမြို့နယ်တောင်ကြီးရက်ွက်86လမ်းနှစ်မြို့မတင်းကလမ်းတော့ကျင်းလုံးမြန်မာ Sabesi Yong Piakan Pro Iriya Dhamma Manda Dwin Sin Jimba Pilo Adi Ne U Dhamma Pusa Atu Dhamma Dabe Khanna Nai Manale Miu Uton Lai Dokhen Suiru A Mutaye Chinlo Myama Bida Suru I Abada Dana Dhamma Dana Apshipshi Khoja Ado Lujina Yashiye Achaun Diyagu Myo Dwejin Achaun Diyadi Dhanado Tinginenya Ramadabhen Khanagu Shwipono Dakhin Sinomya Phyayi Mahagaruna Gungu Ayom Diyo Gati Jufaso Ado Onana Panama Adina Gathagu Yusuf Puso Jemphin Sati Nyaya Yoga-pa-godi-hi-bhi-ya-bhami-ya-ngā-lāṅgā-rāṅdā-dī-dho-gā-rā-nī Kheraṅgā-dho-lo-gā-hi-dāya-nā-tho-namo-mā-gā-ru-nī-gā-dā-tā-dā Yonā-tho-vi-nī-ya-mya-svā-tā-dā-vā-i Chāna-sī-pā-lo-lā-dā-un-dā-gō-vā-un-kā-dā-pṣi Nātā-mī-nyā-cīn-śin-o-mya-phyādī Kāpā-gōdī-hī-bī-grī-gāpā-yī-dvē-tīn-chā-dūp-jī-nolē Āpē-mī-yā-yī-dvē-dāyī-dā-phā-bhyā-jī-ngā-mā-svā-nāy-mā-dō Kālā-lī-ātī-chī-dī-nī-gāpā-sī-jā-dō-kālā-bā-dō Loka Hidaya Tata Loka I Aju Sipa Alunga Adi Doke Rani Osa Adha Chile Inga Mita Jima Tami Tani Tathasani Sunyanyi Hu
Jadita Vengadwe Sulung Kayeno Murugu Krondo Piyapi Yan Yidan Juku Atodo Muyadi Pimi Kiran Lachim Yalo Adasong Nayan Dalo Sevan Guru Ibemanyendo Kadawa Danan Jimpamya Swa Yodo Mugaya Shalibi Mahagaruni Gadda Dewa Mya Yenwe Dagedu Dana Chikima Garuna Simpsido Mudo Dada Na Tata Winiya Mya Swa Dadawa I Channa Sipwa Lula Dongda Kumbong Kadapi Nata Minya Tushino Mya Paya A Namo Yu Dibyong Byong Mya Manguli Ovi Kero yu ju shi ku jin di Atu pa wa du sin si ma dvi pshin pa si da di Lu chin na ya si yi A chong di yang gu miyo dvi chin Ya buddha ye so ma Lila Tungta Chichame Soye Kullu Chinnari Yabu Noka Lutari Ha Luchin Siya Kaune Yari Gu Yabu Halo Cha Lelo Soye Sutong Yare Erira Sutong Yone Kullu Chinnari Yana Itala Swaro Duire Lutene Shale Betun Kulo jina guro sudau nyara be. Todo sudau mugo lumiu miwi bata miwi sawien di jado lebe. Kulo jine yari gu yabu semande jau dia guro tinai zam sinai mu. Yasa biaga di tenaro deku mahot hare. Sudong ni yung ne para kuma miya na yung bulo. Taro mataya mafyate. Todo luriye sa ma sudong yung yare lupyo. Suluraga nakushi de. Kwe kwe bya bya tibu ya. Sudong yung tatin ne para kuma miya bu. Lupa ya medo suluraga. No? Purabada wini sudong na ga. Lungandakune sudau napsyade. Yaswabhyagu simiban yejan sadhita kuku ludhambi. Ikamu jaun bhapshaya valu isa sudau na da kusana utopora napsyade. Eralu mohvene bhapshaya da kem blessing biro mugwasu lu. Eri dauni garo miyabu lu solure. No? Eralu dauna miwa miyabu. Kaunji biro mubahadu. Malukhenne tate taungyu lo yare susuram sinai mure. Dekhu lo biro thau lo ahadwe kolo janago nyonso lo aro yare po. Yasabhya ye sauma saka ya. Loka maare su taungyu tate ne bama yama mokure. Ya chen lu shi ya chong lan chong atai tua bu lu atai. Lu di khu lu ame upama suwa su. Ata shi biya zi, ata shi ba zi lu. Su taun ni yu ne, ata shi la su, ma shi u. Pa lu ame le, ata shi ya shi chong chete kudu kong mu piu lu chen. Chama yi lai sa chen. Jadi uru mianda orang ni tanya, madera sianya, madera gusanya, eri lu cini kau ni lu nai madale, dasi je sopsenai. Pianda jeep sebiasa lu sudau ni yang tadine pianda cila malah, macam tu. Pianda pula, cangkong madwani ame, siangkong si ayame. Seyadumari ye timbyamu
တဏှိတ္တဇာလိုက်နာပြီးမိမိကိုယ်တိုင်ကကြိုးစားရမယ်အဲ့ဒီမှာရဒါသဘာဝပဲစိဘဥစ္စာတိုးတက်ပြရစေလို့ဆုတောင်းနေရင်ရောစိဘဥစ္စာတိုးတက်လားဆိုဆုတောင်းနေရင်တသက်နဲ့တော့မတိုးတက်ဘူးစိဘဥစ္စာတိုးတက်ဖို့အတွက်လမ်းကြောင်းတွေနဲ့အညီကိုယ်တိုင်ကကြိုးကြိုးစားစားအထောက်ပြီးတော့ဆောင်ရွက်နိုင်မှစိဘဥစ္စာတိုးတက်ဒါကအတ္တမလက်တွေ့ကြတဲ့အရာပဲဖြစ်တယ်။မြတ်စွာဘုရားလည်းလက်တွေ့ကြတာကိုပဲဟောပါတယ်။ဘဝမှာတကယ်ဖြစ်ပျက်နေတဲ့အကြောင်းအရာလေးကိုကြည့်ပြီးဟောတာ။အခုဒီသုတ္တံမှာဆိုရင်လိုချင်တာရရှိရေးအကြောင်းတရားများကိုမျှော်တွေးခြင်းဆိုတော့ကိုလိုချင်တာတွေကိုရချင်လို့ရှိရင်အဲ့ဒီလိုချင်တာရချင်ရဲ့အကြောင်းတရားတွေကိုလုံဆောင်ရမယ်လို့ဆိုလိုတယ်အဲ့ဒါတွေမလုပ်ခဲနဲ့မရဘူးလူဖြစ်လာတယ်ဆိုရင်မြတ်စွာဘုရားကအန္တသုတ်ဓမ္မဘာဟောတော့ဆိုအေလူဝါရလာလို့ရှိရင်ပညာမျက်စိအမြင်နှမျိုးရှိဖို့လိုအပ်တယ်နှမျိုးရှိရမယ်နှမျိုးကဘာလဲလို့ဆိုရင်လူဖြစ်လာလို့ဆိုရင်ဘဝမှာယက်တည်နိုင်ဖို့လူလူသူသူနေနိုင်ဖို့စိဘဥစ္စာရှာတတ်တဲ့ပညာမျက်စိစိဘရဲ့မျက်စိရှိရမယ်လို့သူပြောတာအကယ်၍စိဘရဲ့မျက်စိမရှိဘူးဆိုရင်ဘဝမှာမပြည့်မစုံနဲ့နေရထိုင်ရတာဖြစ်တယ်လူဘဝရှင်သန်မှုအတွက်စားစရာရှိရမယ်နေစရာရှိရမယ်ဝတ်စရာရှိရမယ်မကြမ်းမမနိုင်လို့ရှင်စေဝါကုသနိုင်မှုရှိရမယ်အဲ့ဒီသာဝတ်နေရေးနဲ့စေဝါဒတ်စာဆိုတာတွေပံ့ပိုးပေးနိုင်မှလူရဲ့အသက်ဟာတည်တန်းစေနေနိုင်တာဖြစ်တယ်စားစရာကလည်းမပြည့်စုံဘူးနေစရာကလည်းမပြည့်စုံဘူးဝတ်စရာကလည်းမပြည့်စုံဘူးနေမကောင်းထိုင်မသာရှိလို့ရှင်လေစေဝါဒတ်စာမတတ်နိုင်ဘူးဆိုရင်အသက်ရှင်မှုခက်တယ်ပေါ့ဒါကြောင့်မို့လူတွေနေစဉ်အလုံးလုံးနေကြတာဘာအတွက်တုံးလို့သေချာမေးမြန်းပြီးတော့စစ်စစ်ကြည့်မယ်ဆိုလို့ရှင်ဘဝမှာယတ္တိရေးအတွက်ပဲအဲ့ဒါကိုပါဠိစကားလုံးနဲ့ပစ္စယလို့ခေါ်တယ်။ဘုန်းကြီးတွေကျတော့ပစ္စည်းလေးပါလို့ပြောတယ်။ပစ္စည်းလေးပါဆိုတာဘဝမှာယက်တည်ဖို့အထောက်ပံ့နေလူတွေရောကြည့်လိုက်မယ်ဆိုရင်လူတွေလည်းပစ္စည်းလေးပါပါပဲ။လူတွေကြပစ္စည်းလေးပါဆိုတာစားစရာရှိရမယ်၊ဝတ်စရာရှိရမယ်၊နေစရာရှိရမယ်မကြမ်းမမရင်စေဝတ္တစာရှိရအဲ့ဒီအရာ၄မျိုးဟာဘဝမှာတည်တန်းစိနေဖို့အတွက်လိုအပ်တယ်အဲ့ဒီ၄မျိုးကိုဖြစ်တင်းနိုင်ဖို့အတွက်လူဘဝရလာလို့ရှင်စီးပွားရှာကြရတယ်စီးပွားပြည့်မျက်စိဆိုဒီမှာမရသေးတဲ့ငွေကြေးဒနာကိုဘလို့ရအောင်ရှာမယ်ရှာပြီးသားတဲ့ငွေကြေးတနာကိုဘလို့တိုးပေါအောင်လုပ်မယ်အဲ့ဒါစီပွားရေးမျက်စိပဲအတူချုပ်ပြောလိုက်မြတ်စွာဘုရားကလည်းအနာထိကတံဝါဘောကံအဓိကစေယအဓိကတံဝါဘောကံဖတိန်ကရိယာဒီနှစ်ခုပဲဟောထားတာစီပွားရေးမျက်စိဆိုဒီမှာမရသေးတဲ့ဥစ္စာတနာငွေကြေးကိုဘလို့ရအောင်ရှာမယ်ရှားထားတဲ့ဥစ္စာတနာငွေကြေးတွေဘလို့တိုးပွားလောင်လုပ်မယ်ဆိုရင်ဒီအချက်နှစ်ချက်ဟာစီးပွားရေးမျက်စိလို့ခေါ်တယ်။ခဏိခေတ်မှာဆိုရင်တော့စီးပွားရေးအတွက်ကောလိတုတက္ကသိုလ်တို့တက်ပြီးတဲ့အခါမှာဤကိုယ်ဘွဲကိုယူကြရတာရှိတယ်ပေါ့။စီးပွားရေးပညာရည်တွေကကျပြန့်လာတယ်ကျပြန်လာသည့်အတွက်ကြောင့်စီဝါရေးပညာရည်တွေကိုပြည့်မြအောင်လူတွေဟာ
ဒီကျိုးစားပြီးတော့တင်ယူကြတယ်အဲ့ဒီကျိုးစားတင်ယူမှုဟာစီးပွားရေးနဲ့ပတ်သက်ပြီးနားလေကျွမ်းကျင်မှုအမြင်ရှိမှုတွေထောက်ကူဖြစ်စေဖို့ကျိုးစားတင်ယူကြတာဖြစ်တယ်အဲ့လိုကျိုးစားတင်ယူတဲ့အခါမှာကိုယ့်ရဲ့ကျိုးစားအထုံးမှုကြောင့်စီးပွားဥစ္စာတွေမရသေးတာတွေရလာတယ်ရပြီးရင်တိုးတက်များပြားလာတယ်လို့ဆို ဒါတိချာတယ်ပေါ့ဒါဖြင့်စီးပွားရရုံရအောင်ရှာတတ်ရုံနဲ့လူဘဝဟာပြည့်စုံမလားဆိုမပြည့်စုံသေးဘူးတဲ့မြတ်စွာဘုရားနောက်ထပ်မျက်စိအမြင်မျက်စိတစ်မျိုးရှိဖို့လိုသေးတယ်အဲ့ဒါကပါလေလို့ဆိုကိုချင်းတရားနဲ့ပတ်သက်တဲ့မျက်စိကိုချင်းတရားနဲ့ပတ်သက်တဲ့မျက်စိဟာ ဒီလောကလုံတင်သလားမလုံတင်ဘူးလားလောကဥပရိယအပြစ်ရှိသလားပြစ်မရှိဘူးလားတဘာဝတရားအပြစ်ရှိတဲ့လုံလားအပြစ်ကင်းတဲ့လုံလားဆိုတာကိုသိရှိနားလည်ပြီးအပြစ်မဖြစ်အောင်တရားတဲ့နိလန့်နဲ့ကိုယ်စိတ်ကိုယ်ရဲ့လောရတွေကိုထိန်းကျောင်းပေးဖို့ဆို အဲ့ဒီအသိပညာအကောင်းဆုံးခွဲခြားတတ်တဲ့အသိပညာဒုတိယပညာမျက်စိရှိဖို့လိုတယ်အကယ်၍စီးပွားသာရှာတတ်ပြီးကိုကျင့်တရားပြပြသွားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ရှာထားတဲ့စီးပွားဟာမကြံခင်ပဲပျက်စီးသွားတယ်မပျက်စီးတောင်မှလူလယ်ကောင်မှခုန်သိခါရှိတဲ့ပုဂ္ဂိုလ်မဖြစ်ဘူးလူလယ်ကောင်မှအစဉ်ပြေးနေအောင်တော့ ဒီဘဝအပိတ်သက်သွားလို့နောက်ဘဝရတဲ့အခါမှာကောင်းတဲ့ဘဝကိုရောက်ဖို့ခက်ခဲရင်းသွားတယ်ဒီလိုဆိုလို့ပေါ့အဲ့တော့မြတ်စွာဘုရားကမျက်စိနှလုံးရှိဖို့ပညာမျက်စိပကတိလူတွေမှာမျက်စိနှလုံးရှိတယ်တလုံးနဲ့ရှိလို့ရှိရင်တလုံးပြတ်နေရင်ဒုက္ခတလို့ခေါ်ကြတာပဲနှလုံးစလုံးပြတ်သွားရင်တော့မျက်မမြင်သူကမ်းဘဝရောက်သွား အဲ့ဒါလိုပဲစီးပွားရေးကိစ္စနဲ့ပတ်သက်ပြီးဘဝမှာစီးပွားရေးမျက်စိနဲ့ရှိရမယ်ကိုချင်းတရားနဲ့ပတ်သက်တဲ့မျက်စိနဲ့ရှိရမယ်ဒီနှစ်ခုဟာဆိုက်ပိုင်းဆိုင်တစ်ခုနဲ့တစ်ခုထိန်းကျောင်းပြီးသွားရမယ်လို့သူတို့ဆိုလို့ထိန်းကျောင်းမှုမရှိဘူးဆိုလို့ရှိရင်ရေရှိတည်တတ်တဲ့စီးပွားရေးမရဘူးဆိုပါစို့ ဘုရားစေဝနဲ့စီးပွားရှာတယ်ဆိုပါတော့အေးစီးပွားဥစ္စာတွေတော့တိုးတက်လာတယ်တိုးတော့တစ်ဖက်ကကြည့်မယ်ဆိုရင်အပြစ်ရှိတဲ့လူတွေကိုလုံနေသည့်အတွက်ကြောင့်အပြစ်ထံမရောက်သေးတဲ့အချိန်လေးမှာတော့စီးပွားဥစ္စာတွေတိုးတက်တယ်အပြစ်ထံတင့်လာပြီဆိုတဲ့အခါမှာရှိသမျှကုန်သွားပြန်ဒုက္ခရောက်သွားပြန်လူလောကအလယ်မှာလည်းပဲ ကောင်းကောင်းဝယ်မဟုတ်သည့်အတွက်ကြောင့်လူဝင်ဆန့်နိုင်တဲ့သဘောမရှိဘူး။ဒါကြောင့်မို့မြတ်စွာဘုရားကစီးပွားရေးလေးရှာတတ်ရမယ်။ကိုယ်လုံငန်းကိုတရားမျှတမှုဆိုတဲ့ကိုချင်းတရားနဲ့လည်းထိမ့်သိမ့်ရမယ်။ဓမ္မသာလင်းလူဘဝမှာစီးပွားဥစ္စာလည်းတိုးတက်တယ်၊ခုံကျက်သေးရည်လည်းရှိတယ်ဆိုတယ်။နှစ်ဖက်နှစ်ဝါပြည့်စုံတယ်။ ဘဝသင်္ကန်းစာယူတဲ့အခါမှာမြတ်စွာဘုရားရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးပြီးတော့ကိုယ့်ရဲ့ဘဝရေရှည်တိုးတက်ဖို့လို့ဆောင်ကြရတာဖြစ်တယ်။အဲ့ဒီလိုမြတ်စွာဘုရားဟောထားတဲ့အတိုင်းစီးပွားလဲကြိုးစားပြီးတော့ရှာတယ်ထိုရှာတဲ့အခါမှာအချက်၄ချက်နဲ့ပြည့်စုံကြ ပထမအချက်ကကျိုးပန်းအထုတ်ခြင်းနဲ့လုံလဝိရိယသူများတဲ့ပူရှိတယ်ဒုတိယအချက်ကရှာလို့ဖွေလို့ရလာတဲ့မိမိရဲ့ငွေကြေးတနာပစ္စည်းတွေကိုအလေအလွတ်မရှိအောင်ထိန်းသိမ်းတတ်ခြင်းတတိယအချက်ကရလာတဲ့ပစ္စည်းဥစ္စာတွေကိုဝင်ငွေထွက်ငွေမြတ်မြတ်တာတာသုံးဆွဲတတ်ခြင်းဘတ်ချက်
Sutra de Chagaro, Kuchen de Yago, Tende Bime, Mingong Suigong, Kongshi de Si Pokumune, Ledwe Song Yachin. Eri Chen Lijeha, Pawaya de Mudre, Madama Yeji. Nabua de Yeji de Sure Tema Jaro. Tibua Mayo, Nabua Dreyo, Nabua Lo Gomu Drejaro. A cool legionary Malolo Devu, Nabua Gomu Dress Solosino, Namadi, Cochendila Siame, Cochendila Siame, Cochendila Goma Dale, Ludie Dutemua, Kaimia Rapid. ကိုကျင်းတိလာပြပြန်သွားတာနဲ့ရှာထားတဲ့စီးပွားတွေဟာပြပြင်းတယ်နောက်တစ်ခုကတော့ယုံကြည်ချက်ခိုင်မာရမယ်တဏ္ဍာတမရာယုံကြည်ချက်ခိုင်မာရမယ်ပြီးတဲ့အခါကျတော့စာခတမရာလို့ခေါ်တယ်ကိုတူဦးတဲ့ကိုတူဦးတဲ့သုံးနာမဟုတ်ဘူးကိုရှာလို့ရလာတဲ့ပစ္စည်းကိုနံပါတ်၄ကိုအတွက်ကိုချမ်းသာအောင်အသုံးပြုတယ် နံပါတ်၃ကိုမိသားစုတွေကိုချမ်းသာအောင်ထားတယ်နံပါတ်၄ကိုယ်အိမ်မှာအလုံးလုံးတဲ့ကိုယ်နဲ့မိပြီးတော့လက်တွဲနေရတဲ့ပုံကိုယ်တွေချမ်းသာအောင်ထားတယ်နံပါတ်၅မိတ်ဆွေသင်္ဃာတွေကိုတတ်နိုင်သမျှချီးရှူပေးတယ်နံပါတ်၆ဌာနကောင်းမှုပြုတယ်အဲ့ဒီပုံစံနဲ့သွားဖို့ ตัวเดนุสรุปเนาะเอริลุตั้วผู้ชုံจิเจชิยะเมกุจินทีลาชิยะเมสลลุมุชิยะเมอติปัญญาชิยะอติปัญญาဆိုတာလုတ်တင်တာနဲ့မလုတ်တင်တာကိုခွဲခြားသိတယ်ပညာရလုတ်တင်တာနဲ့မလုတ်တင်တာခွဲခြားမသိဘူးမလုတ်တင်တာတွေကိုလုတ်ပြီးဆိုရင်မဖြစ်လဲမလုတ်တင်တာလုတ်သည့်အတွက်ကြောင့်ဒုက္ခရောက်တာပေါ့ လုံးတင်နာမလုံးလို့ရှိရင်လည်းပဲကောင်းကျိုးချမ်းသာတွေကလက်လွတ်ဆုံးရှုံးသွားတယ်အဲ့တော့ရှောင်ရမယ့်ဟာရှောင်လို့ရမယ့်ဟာလို့ဒီနှစ်ခုဟာတစ်ခုစလုံးစုံမှုလိုတယ်အဲ့ဒါဘာနဲ့ထိန်းလို့ဆိုပညာနဲ့ထိန်းရမယ်ဒါကြောင့်မို့ဘဝမှာပညာနဲ့ဥဆောင်ပြီးတော့သွားကြရမှာဖြစ်တယ်ပေါ့ဒါမြတ်စွာဘုရားရဲ့အဆုံးအမတိုင်ပဲလူဘဝရလာပြီဆိုရင် ဒီဘဝရလာပြီဆိုရင်စီဘဝရေးမျက်စိနဲ့ရှိတယ်ကိုကျင်တရားမျက်စိနဲ့ရှိတယ်ဆိုတဲ့ပုဂ္ဂိုလ်ဟာလူလောကမှာတော့အိုက်ဒီရဲ့ပန်ဆန်းလို့ခေါ်တယ်အကောင်းဆုံးစံပြုတ်လုပ်တဲ့ပုဂ္ဂိုလ်ဖြစ်တယ်နော်အဲ့လိုကျိုးစားအထောက်တဲ့လူဘဝမှာကျိုးစားလို့အောင်မြင်လာပြီဆိုတဲ့ကလူသားတိုင်းလူသားတိုင်းဟာ ကိုလိုချင်တာဆိုတာဟာအဆုံးသတ်တာတော့မဟုတ်ရှိနေကြသေးတယ်လိုချင်စရာကောင်းတာတွေကလောကမှာအများကြီးပဲရှိတယ်သို့တော်မြတ်စွာဘုရားကဒီတုတ်တံမှာလိုချင်စရာလူတွေမြတ်လို့တဲ့အရာเนาะအချက်လက်တွေနဲ့ဖော်ပြထားတာရှိတယ်ကိုယ်နဲ့တိုက်ဆိုင်ခြင်းနဲ့တိုက်ဆိုင်မယ်မတိုက်ဆိုင်ခြင်းနဲ့မတိုက်ဆိုင်ဘာလို့လို့ဆိုရင်လောကလူတွေကတော့ဘာလိုချင်လို့ဆိုပတ်စံလိုချင်နေပဲပြောမှာပဲเนาะ ပတ်စံလိုချင်နေပဲပြောတယ်ပတ်စံတစ်ခုတည်းနဲ့အကုန်လုံးလို့ရလားမရဘူးအကုန်လုံးလို့မရဘူးပတ်စံရှိုံနဲ့အကုန်မဖြစ်ဘူးเนาะပတ်စံရှိပြီမဖြစ်တဲ့အရာတွေအများကြီးရှိတယ်လေဒါဖြင့်လိုချင်စရာ10မျိုးကိုအရင်မှတ်သားကြည့်ဘာတွေလိုချင်စရာကောင်းလို့ဆိုရင်ဟုတ်တယ်နံပါတ်1ကစီးစိမ်ဥစ္စာ အတုံးဆောင်ပစ္စည်းအိမ်ကောင်းကောင်းကားကောင်းကောင်းခုခေတ်စကားနဲ့ပြောမှာဆိုတိုက်အိမ်ကောင်းကောင်းကားကောင်းကောင်းအဝတ်စားကောင်းကောင်းနေစရာကောင်းပြည့်ပြည့်စုံစုံငွေကြေးတနာပြည့်ပြည့်စုံစုံဘောကလို့ခေါ်တယ်လူအတုံးဆောင်ပစ္စည်းတွေလူချင်းနေလူတိုင်းလူတိုင်းဟာဘာလို့ချင်လို့ဆိုဘောကလို့ဆိုတဲ့စီးစိမ်ဥစ္စာ စီဘဥစ္စာဥစ္စာတနာကျွဲဝချမ်းသာမှုဒါ
ถ้าโลจินเนี่ยบดุเมเมที่ภิยาတော့ထွက်มาပဲဖြစ်တယ်โลจินน่ะဟာစီးပွားဥစ္စာနေထိုင်ပြည့်စုံမှုအတွက်ဒါโลจินเนี่ยနောက်တစ်ခုโลจินน่ะဘာတော့ဆိုလူတိုင်းလူတိုင်းဟာလှလပပနေခြင်းရတယ်ဘယ်သူမှအယုံမဆိုးခြင်း ละเลยหลุเปียวให้หลุไร้ใจเดช้อไล่ตาหล่าไล่ตาขัญญาไล่ตาอตาเยก็สู้ปีไล่ตาส่วนหลุไร้ใจเดเออสีบ้าองค์ษาปี้ส่งปีได้นอกมาหลุฤโลจินนาก็อหละอปะเว้ဖြစ်တယ်ပေါ့ဒါကြောင့်မို့ငွေကြေးတနာတွေအကုန်ချခံပြီးတော့သွားပြီးတော့မေးယူပြန်ရတဲ့နဲ့နှာခေါင်းယူပြန်ရတဲ့နဲ့အနာခံပြီးတော့ပြင်းနေကြတာလေအဲ့တော့လူလိုချင်တာဘာလို့ဆိုအหละပါလိုချင်ကြတာတော့သိကြ လူတိုင်းဟာလှကျင်နေပကျင်နေเนาะတော်ပြီးတော့ပလတ်စတစ်စာကြရီတို့ခုခဲရတဲ့နဲ့အလှပြင်းကြတယ်နောက်ဆုံးမှာပရေတွင့်တော်ဘိုတောက်ဆွဲဆေးထိုးပြီးတော့အလှပြင်းတယ်အဲ့ဒါလူတွေလူချင်တဲ့အရာတစ်ခုဟာမြတ်စွာဘုရားဖော်ပြတာနဲ့ကိုက်တယ်နံပါတ်၁ကစီးပွားဥစ္စာနံပါတ်၁ကလှပမှု နံပါတ်၃ကဘာလို့ဆိုရင်လူဟာမကျမ်းမာရင်ဘာမှအသုံးမဝင်ဘူးဒါကြောင့်မို့ယောဂကင်းပြီးတော့ကျမ်းမာခြင်းကိုလည်းလူတိုင်းကကြိုက်တယ်ယောဂကင်းခြင်းနဲ့ကျမ်းမာခြင်းနဲ့ဒါလူရဲ့ဆန္ဒမှာယောဂကင်းမှုကျမ်းမာမှုဆိုတာကိုမျှော်လင့်ကြတယ်လူချင်းကြတယ်အဲ့ဒီတိနှစ်သုံးဆိုတဲ့ဒီအချက်တွေကတော့ အလုံးသဘောတူလိမ့်မယ်လို့ထင်တယ်မြတ်စွာဘုရားဟောတာတယ်တိနှစ်သုံးအလုံးသဘောတူကြနံပါတ်၄ကျတော့မြတ်စွာဘုရားကဗာပြောတော့ဆိုဘဝတစ်ခုမှာရေရှည်ကောင်းမှုအတွက်ကိုကျင့်တရားဒါကတော့လူတွေလူကျင်တာလားမြတ်စွာဘုရားကလူအပ်တဲ့အရာဖြစ်ဖြစ်ဆွတ်တာလားဆိုတာစဉ်းစားကြည့်ပေါ့ ကိုကျင့်တည်လားမရှိဘူးဆိုလို့ရှိရင်လူလောကထဲမှာဂုဏ်သိက္ခာမရှိတော့ human dignity ဆိုလူရဲ့ကိုကျင့်တရားလူရဲ့ human morality ကိုကျင့်တည်လားအသေးအရေးကြီးခဏခေတ်ကလူတွေကတော့ကိုကျင့်တည်လားဘလို့နေနေ human right ပဲတောင်းနေကြနော်ကိုကိုရဲ့ စိတ်နေသဘောနာအပြုမှုဆောင်ရွက်မှုတွေကဘယ်လိုနေနေ human rights ဆိုတာရွေးတောင်း human dignity ကိုတောင်းတဲ့လူတယောက်မှမရှိဘူးကဘာမှာအဲ့တော့လူအခွင့်အရေးသာတောင်းနေတယ်လူရဲ့ခွန်သိက္ခာရှိအောင်နေရလားဆိုတာကြတော့မစဉ်းစားဘူးเนาะအဲ့တော့သီလဆိုတာ human dignity ပဲလူသားတွေရဲ့ခွန်သိက္ခာရှိရလား အဲ့ဒါလဲလိုအပ်တဲ့အရာတစ်ခုဖြစ်တယ်နံပါတ်5ကျတော့ဘာလို့ဆိုရင်မြင့်မြတ်ဖြူစင်တဲ့ကုချင်းတရားတမန်အပြင်ပြောမယ်ဆိုလို့ရှိရင်လူသိခါကုချင်းတရားဆိုတာထပ်ပြီးတော့ပြောတယ်ထင်မယ်ဒီဗြဟ္မစရိယဆိုတဲ့ပုဂ္ဂိုလ်ဆလိပစီဆိုတာ အိမ်တော်မပြုတ်တဲ့ကိုသိခါရှိအိမ်တော်မပြုတ်ဘဲနေခြင်းကလည်းပဲဗြဟ္မစရိယလို့ခေါ်တယ်အိမ်တော်တော့ပြုတ်တယ်ကိုယ့်ရဲ့အိမ်တော်ဘဲနေတာနေထိုင်တယ်တခြားကျွလွန်မှုတွေမလုပ်ဘူးအဲ့ဒါလည်းဗြဟ္မစရိယပဲเนาะအဲ့တော့လူဖြစ်လာလို့ရှင် အိမ်တော်မပြုတ်ဘဲနေတဲ့လူကတော့ရှာကောင်းရှာလိမ့်မယ်လူပြိုကြီးပြိုကြီးမလုပ်ဘူးကမလို့ရှင်လည်းနေပါစေအိမ်တော်ဘက်ကိုကျူးကျော်ပြီးတော့အိမ်တော်ဘက်ကိုကျူးကျော်ပြီးတော့အိမ်တော်ဘက်မဟုတ်သူနဲ့မပြင်းမာဘူးဆိုလို့ရှင်ဒါဗြဟ္မစရိယလို့ခေါ်တယ်အဲ့ဒါလည်းလူလောကမှာလိုအပ်တယ်ခွန်သိက္ခာတစ်ခုပဲလူတွေရဲ့ခွန်သိက္ခာတစ်ခုလို့ဆို အဲ့လိုမဟုတ်ဘဲနဲ့အိမ်တော်ဘက်မဟုတ်တဲ့ပုဂ္ဂိုလ်နဲ့ဖြစ်ဖြစ်ပြီးဆိုရင်ဂုဏ်သိက္ခာကြာဆင်းသွားဒ
ทีนี้มาปัจจมสริยาหาลุเรียลุอัจฉะตะคุผิดเด้ลุนัมเบอร์5มาเมษาพญาแท้ฮอดาเนาะนัมเบอร์6จ้ะดากูยี้กูราเกษตรนี่ปี้ดว่าพี่นัมเบอร์6ก็ซะพี่แล้วบาลุอัดตรงปวะมาไม่ก้องสวยก้องสวยลุอัดเด้ไม่ก้องสวยก้องไม่ใช่ยายามา ကုန်တိတ်ခါမရှိဘူးငွေဘလောက်ရှိရှိမိကောင်းဆွေကောင်းမရှိဘူးဆိုလူဘဝမှာငုံတီတီဖြစ်တယ်ပေါ့နော်လုံးတီဖြစ်လာတယ်ကိုယ်မှာမိကောင်းဆွေကောင်းမရှိဘူးဆိုအဲ့ဒါလူဖြစ်တာမဟုတ်လောကမှာအေးတူပူအမြတ်သွားပေါ်လာပဲမိကောင်းဆွေကောင်းဆိုတာဟာနံပါတ်6အနေနဲ့လိုအပ်ချက်တစ်ခုဖြစ်တယ်လူချင်းစရာကောင်းတဲ့အရာတစ်ခုဖြစ်တယ် ဟုတ်ပြီမိကောင်းဆွေကောင်းရှိပြီတဲ့အခါလူဖြစ်လာပြီဆိုလို့ရှင်ဟိုဟာမေးလိုက်လည်းမသိဘူးဒါမေးလိုက်လည်းမသိဘူးဘဟုတုတ္တမရှိဘူးအကြမ်းမြင်ဘဟုတုတ္တနဲတဲ့ပုဂ္ဂိုလ်ဆိုလို့ရှင်လည်းနလဘိန်တုံးလို့ပြောခံရမှာဖြစ်တယ်ဒါကြောင့်မို့ခဏိခေမှာကိုယ်ကိုယ်နလဘိန်တုံးမဖြစ်အောင်လူဟာမျက်စိဖွင့်နားဆွင့်ထားရတာဖြစ်တယ် ဒီစနေမြတရင်သာရိဖတ်ကြရတယ်เนาะတရင်သာရိဖတ်တယ်တရင်တူတရင်ဦးကြီးကြရတယ်ဘောဓုတ္တရအောင်စီဝရတယ်ဘယ်နေရာမှာဘာဖြစ်တယ်ဘယ်နေရာမှာဘာဖြစ်တယ်ဆိုတာသိနေအောင်ဒါတွေနားထောင်နေတာဒါဘာဘောဓုတ္တလို့ခေါ်တယ်เนาะအဲ့ဒါလို့ general knowledge อติปัญญาฤาษีอ๋อตื่นอยู่มัดตาจักอะเดทมิ้นเฉ็ดตาหิ้นเฉ็ดตามงลุฏฐาก็อสเนาะไม่ลุฏฐะพูสอไม่ใช่อ๋อลุ่นเลยมาจ้วงจิตมุสอะโบธุฏฐะฤาษีผู้ชาวผู้ซีผู้อัตถะดาแลหลูฤาด้วยลุอ่ะเฉ็ดเป้ลุอ่ะเฉ็ดตะคูเนาะนัมเบอร์ 6 စဉ်းစားတွေးခေါ်တတ်တဲ့အသိပညာအသိပညာဟာတော့အရေးကြီးဆုံးပဲဘာကြောင့်လို့ဆိုရင်ဘလောက်ဖဲပညာတွေသင်တာသင်ထားသင်တာ experience ဆိုတဲ့ဘဝရဲ့အတွေ့အကြုံတွေပေါ်မှာမှန်မှန်ကန်ကန်စဉ်းစားနိုင်တဲ့ wisdom ဆိုတဲ့ပညာမရှိဘူးဆိုရင်မှန်မှန်ယွင်းနေလို့တတ်တယ်ဒါကြောင့်မှန်မှန်ယွင်းမဖြစ်ရအောင် ဒီဘဝလဲကောင်းမှုနောက်ဘဝလဲကောင်းမှုလူလောကလဲမှာလူဝင်ဆတ်မှုဆိုတော့အသိပညာလို့ခေါ်တဲ့အရာရာမှာဆင်းရဲတုံဆင်းရဲသုံးသက်တတ်တဲ့ဉာဏ်ပညာဟာလဲပဲလူတွေအတွက်တန်ဖိုးမဖြစ်နိုင်တဲ့လူအပ်ချက်တစ်ခုဖြစ်တယ်ဒါလဲလူအပ်တာနော်ဟုတ်ပြီဒီပညာရှိပြီနောက်လူအပ်ချက်ကဘာတော့ဆိုလို့ရှိရင် နောက်လိုအပ်ချက်ကကုသကမ္မပဋ္ဌာတရားလို့ခေါ်တယ်လူတွေလိုက်နိုင်ရမယ်အကျင့်တရား၁၀ပါးလူဖြစ်လာပြီဆိုလို့ရှင်လူသားတော်ရာသူများအသက်မတရားဘူးသူများဥစ္စာမခိုးရဘူးသူတော်ဝါသားမရမပြစ်မှားရဘူးကာယကံ အကျိုးစီးပွားသူများတွေပြတ်တော့အောင်လိန်ပြီးတော့မပြောရဘူးတစ်ဖက်သားတဝန်းတူမိတ်ဆွေတွေကွဲပြဲတော့အောင်မပြောရဘူးလူတယောက်ကိုချမ်းတမ်းရိုင်းပြစွာမဆဲရဘူးခုခေတ်ဆိုဆဲတာတွေကတော်များတယ်နော်ဆဲတာတွေတော်များတယ်မဆဲရဘူး အကျိုးမရှိတဲ့စကားတွေနဲ့အချိန်မပြောင်းရဘူးအကျိုးရှိတဲ့စကားတွေအချိန်ပြောင်းရမယ်သူတော်ဘာပစ္စည်းကိုမတရားလိုချင်တဲ့လောဘမရှိစေရဘူးတစ်ဖက်သားကိုပျက်စီးလေပျက်စီးစေလိုတဲ့မုန်းတီးတဲ့ဒေါသမရှိစေရဘူးကံကံအကျိုးကိုညင်းပယ်တဲ့ကောင်းတာလိုရင်ကောင်းတာဖြစ်တယ်မကောင်းတာလိုရင်မကောင်းတာဖြစ်တယ်ဆိုတဲ့
ကံတရားရဲ့အကျိုးရှိတယ်ဆိုတော့အချက်တွေနဲ့ပတ်သက်ပြီးတော့မင်္ဂလာနဲ့အမြင်ရှိဖို့လိုတယ်အလိုပေါ်နဲ့ဆဲချက်ခေါ်တယ်ဒါကကုသလကမ္မပဋ္ဌာတရားဆယ်ပါးလို့ပြောတာနော်အဲ့ဒါအရေးကြီးတယ်လူဖြစ်လာပြီဆိုရင်ကုသကမ္မပဋ္ဌာတရားဆယ်ပါးနဲ့လိုက်တာဓမ္မဆိုတာဓမ္မဟဝိရခတိဓမ္မစာရိ ကောင်းတဲ့လူတယောက်ရဲ့ကောင်းကျိုးချမ်းသာရဖို့အတွက်ဒီဓမ္မတွေကအကျိုးပြုသွားမှာစားတဲ့အစာအာဟာရတွေလူကျမ်းမှာဖို့အတွက်အကျိုးပြုသလိုပဲကိုယ်ရင်နဲ့နှလုံးထဲမှာဖြစ်ပေါ်တဲ့တရားတွေစပါစို့သူများတဲ့မတတ်ဘူးရှောင်းနေနော်သူများဥစ္စာမခိုးဘူးရှောင်းနေသူတော်ဘာသားမယံမပြင်းမှားဘူးရှောင်းနေအဲ့ဒီရှောင်းကျင်မှုကုသိုလ်တရားတွေဟာ ကိုယ်ဟာအလားတူကိုယ်တမဲ့လူမရှိဘူးနော်ကိုတို့ကိုပစ္စည်းကိုမတရားလာယူတဲ့လူမရှိဘူးခုံတိတ်ခါကြဆင်းတဲ့အလုပ်တွေကိုယ်မှမဖြစ်ဘူးဆိုတော့ဒီလိုအကျိုးတွေဖြစ်လာနှုတ်နဲ့ပတ်သက်တဲ့လိမ်ပြောခြင်းဂုံးတိုက်ခြင်းဆေးရိတ်တိုင်းထွားခြင်းမမှန်မကန်တွေအကျိုးမဲ့တဲ့စကားတွေကိုပြောဆိုခြင်းတွေမရှောင်ရှောင်ရှားမဲဆိုရင် လူတယောက်ဟာမန္တာပဲပြောတယ်တဝန်းနဲ့တူညီညွတ်အောင်ပဲပြောတယ်ရင်ကျေးလိမ်မာစွာသာပြောတယ်အကျိုးမဲ့တဲ့စကားတွေကိုမပြောဘူးဆိုလို့ရှိရင်ဘဝမှာနာမချမ်းသာတဲ့အလုပ်တွေကိုယ်မှတစ်ခုမှမဖြစ်ဘူးအေးသူတစ်ပါးပစ္စည်းကိုမတရားလိုချင်တဲ့လောဘမဖြစ်ဘူးဆိုဒုက္ကုံတိတ်ခါတက်တစ်ဖက်သားပြက်လို့ပစ္စည်း လုထာမျိုးခြင်းထဲတာကစကြောက်တော့နာအထိနော်ခုခေတ်ကခြင်းရောကြောက်ရောနှစ်ခုစလုံးရှိတယ်ပေါ့ခြင်းနဲ့ထဲတယ်ကြောက်ထဲလည်းချတယ်အဲ့ဒါမျိုးတွေမရှိဘူးဆိုလို့ရှိရင်လည်းဒုက္ခုံတိတ်ခါပြေသွားတယ်နောက်ဆုံးကတော့ကိုကောင်းတာလို့ရင်ကောင်းတဲ့အကျိုးမကောင်းတာလို့ရင်မကောင်းတဲ့အကျိုးဆိုလိုတာကကိုယ်စိတ်ထဲမှာကောင်းတဲ့ပုံရိပ်တွေဖြစ်ရင် ဒီပုံရိပ်ကပဲကိုယ်ပုံဖော်မှာပဲဖြစ်တယ်ပေါ့မကောင်းတဲ့ပုံရိပ်တွေဖြစ်ရင်ဒီမကောင်းတဲ့ပုံရိပ်ကကိုယ်ပုံဖော်မှာပဲဖြစ်တယ်စီစီတီဗီထဲမှာကိုယ်ပါလုတ်တယ်လေအဲ့ပုံရိပ်ကပေါ်တာပဲလေအဲ့ဒါလိုပဲကိုယ်စိတ်ထဲမှာဖြစ်ပေါ်လာရင်ကောင်းတဲ့အတွေးတွေဆိုရင်ကောင်းတဲ့ပုံရိပ်တွေပေါ်မယ်မကောင်းတဲ့စိတ်တွေသဘောထားတွေဆိုရင်မကောင်းတဲ့ပုံရိပ်တွေပေါ်နေမှာ ပေါ်နေရင်ဒီကောင်းမကောင်းဟာကိုယ်နဲ့မပတ်သက်ဘူးမဟုတ်ဘူးတနေ့ကျတော့ဒီပုံရိပ်တွေပေါ်လာမှာပဲဖြစ်တယ်ပေါ့ဒါကြောင့်မို့ကောင်းတာလုံးမကောင်းရိပ်ပေါ်မယ်မကောင်းတာလို့ရင်မကောင်းတဲ့ပုံရိပ်တွေပေါ်လိမ့်မယ်ဆိုတဲ့သိမြင်တဲ့အသိပညာကိုတမထိဋ္ဌိလို့ခေါ်တယ်ကမ္မတက္ကတာတမထိဋ္ဌိကံတာလင်ကိုယ်နဲ့သက်ဆိုင်တယ်ဆိုတာကိုလက်ခံအဲ့ဒီ၁၀မျိုးကိုဓမ္မ ကုသလကမ္မပဋ္ဌာတရားဆယ်ပါးဓမ္မလို့ခေါ်တယ်အဲ့ဒါရဲ့စံကျင်မဲ့ကိုအဓမ္မလို့ခေါ်တယ်နော်အဲ့တော့လောကမှာလူဖြစ်လာလို့ရှိရင်ဓမ္မတိုင်သွားဖို့လိုအပ်တယ်ဒီဆယ်ချက်ကိုလိုက်နာဖို့လိုအပ်တယ်အဓမ္မလုတ်ပြီဆိုလို့ရှိရင်ကိုယ့်ရဲ့ဘဝဟာဆိုးကျိုးတွေနဲ့လာနိုင်တယ်ပေါ့နောက်ဆုံး၁၀နံပါတ်အချက်ကြတော့ဘာတော့ဆိုရင် တည်တည်ချမ်းမဲ့နိုင်ကောင်းရသူဒီဘုံလူတွေမှာဆူတောင်းကြတယ်မဟုတ်လားဘဝကူးကောင်းပါစေနဲ့ဆူတောင်းကြဘဝကူးကောင်းပါစေဆိုတာဘာဆူတောင်းတာတော့ဆိုလူဘဝပြန်ရောက်ရင်နဲ့ဘဝကူးကောင်းတယ်လို့ခေါ်မယ်နတ်ဖြစ်တယ်ဆိုရင်လည်းဘဝကူးကောင်းတယ်လို့ဆိုရမှာเนาะအဲ့ဒီလိုဒီဘဝအဆုံးသတ်သွားလို့ရှိရင်လည်းနောက်ဆုံးမျှော်လင့်ချက်ကတော့ဘာလို့ဆိုဘဝကူးကောင်းပါစေပဲ ဆူတောင်းပေးကြအဲ့ဒီဘဝကူးကောင်းခြင်းနောက်ဆုံးမှလူတွေရဲ့နောက်ဆုံးမျှော်လင့်ချက်ကဒါပဲလေတည်တည်ချမ်းမဲ့နဲ့ကောင်းရဖို့ရောက်ပါစေပေါ့ရောက်ဖို့အတွက်ဒါလူတွေလိုအပ်တဲ့အချက်ပဲဟောလားလူတိုင်းလူတိုင်းဟာဒီ၁၀မျိုးလိုခြင်းနေကြတယ်အဲ့ဒီ၁၀မျိုးဟာဆူတောင်းရုံတန်တန်နဲ့ရနိုင်လားဆိုမရနိုင်ဘူး ဒါကြောင့်လူချင်တာရရှိဖို့အတွက်ဘာလုပ်ရမလဲအဲ့ဒီလူချင်တာတွေကိုရရှိဖို့ရအတွက်
ရှားစေနိုင်တဲ့အကြောင်းတရားကိုလိုက်နာဆောင်ရဖို့လိုအပ်တယ်လို့ဆိုလိုတယ်ငွေလိုခြင်းငွေရတဲ့နိလန်းရှားရတာပဲမဟုတ်လားကျွေးကျွေးတွေ့မယ်ဆိုရင်အစာအာဟာရစားခြင်းစားလို့ရတာကိုရှားကြရတာပဲလေအဲ့တော့မြတ်စွာဘုရားကအခုလိုခြင်းတရားကောင်းတဲ့အချက်တွေနဲ့ပတ်သက်ပြီးတစ်ခုခြင်းတစ်ခုခြင်းရှင်းပြသွားတယ်အဲ့ဒါကိုမှတ်သားဖို့လိုတယ်ပေါ့နော် နံပါတ်1အသုံးဆောင်ပစ္စည်းစီးပွားဥစ္စာငွေကြေးတနာဒါတွေကိုရချင်တယ်ဆိုလို့ရှိရင်မြတ်စွာဘုရားဥဋ္ဌာဏအနာလတယံမင်းမပြင်းနဲ့တဲ့ကြိုးစားပြီးရှာဒါရချင်းအကြောင်းပဲနော်မပြင်းနဲ့ကြိုးစားပြီးအထုံး ပစ္စည်းဥစ္စာတွေတိုးတက်ခြင်းနဲ့အိမ်ကောင်းကောင်းနေခြင်းနဲ့ရင်ကောင်းကောင်းစီးခြင်းနဲ့အလုပ်ကြိုးစားအလုပ်ကြိုးစားရရလာမှာသူတို့ဆိုလို့ဥဋ္ဌာဏသူများတဲ့ကြိုးစားတယ်။နော်သူများတဲ့ကြိုးစား။အနာလတယမပြင်းဘူး။ပြင်းတယ်ဆိုတဲ့လူကပါတော့ဆိုရင်မနေ့အိယာထားရင်လည်းစောစောမထအောင်ပြင်းတယ်။ ရှားဒီဘူးလူအေးလို့ရှင်လေအေးလို့ဆိုအလုံးမသွားခြင်းပူရင်လည်းပူလို့ဆိုပြီးအလုံးမသွားဘူးထမင်းစားရင်လည်းထမင်းစားလို့ဆိုပြီးတော့အလုံးမသွားဘူးဒါဖြင့်ထမင်းကျွေးလိုက်လို့ဝသွားရင်လည်းဘိုင်လေးသိလို့ဆိုပြီးတော့အလုံးမသွားဘူးသူ့မှာဆင်ကြီးတွေနဲ့ကြည့်ပဲစောလွန်သေးတယ်မိုးချုပ်သွားပြီထမင်းမစားရသေးလို့ထမင်းစားလို့ဘိုင်လေးသွားပြီ အဲ့ချင်းသေးတယ်ဆိုတော့အဲ့လိုအကြောင်းပြနေတဲ့လုပ်ငန်းတစ်ခုပြည့်စုံအောင်မလုပ်တဲ့ပုံကိုမျိုးဟာစီးပွားဥစ္စာမရနိုင်ဘူးမြတ်စွာဘုရားဟောတယ်ဒီထဲမှာပေးရင်ဆရာသွားမေးပြီးတော့စီးပွားဥစ္စာရှာမယ်ဘယ်ရောက်ပန်သွားရမယ်ဘယ်လိုအစင်းရောက်ဝတ်သွားမယ်ဆိုတာဒီထဲမှာမပါဘူးเนาะဒီထဲမှာမပါဘူးမြတ်စွာဘုရားကဘာပြောလဲဥဋ္ဌာဏ အနာလတယံမပြင်းမရှိကြိုးစားအထုံးမှုသည်စိဘောဥစ္စာတုတ်တဲ့ခြင်းအကြောင်းဖြစ်သည်ဒါကြောင့်မို့လိုချင်တာရဖို့အတွက်အကြောင်းတရားဒါပဲဒါဆိုရတယ်နောက်တစ်ခုကလှခြင်းနဲ့လှခြင်းဘာလို့ရမလဲဆိုမန္တနာဝိပုဒနာတဲ့လှအောင်ပြင်တတ်ရမယ်ခုနလောက်တည်းအောင်လုပ်ရတာမလုပ်ပါဘူး အဝတ်စားလှလှလေးဝတ်စတိုင်ကြကြခေါင်းဖီးနော်ကိုယ်နဲ့လိုက်ဖက်မဲ့အရာတွေနဲ့လှအောင်လို့လှအောင်နေထိုင်တဲ့ဖို့တို့ရတဲ့ပေါ့အဲ့တော့တချို့ကဖြစ်သလိုနေဒါရှိတယ်မြန်မာနိုင်ငံကိုအင်္ဂလိပ်တွေဗြိတိရှားတွေလာပြီးတော့အုပ်စိုးတဲ့အချိန်မှာတခါကြီးတယောက်ကပြောဘူးတယ်ဒီအင်္ဂလိပ်လူမျိုးတွေဟာ သူတို့နိုင်ငံမှာတော်ရုံဝတ်တော်ရုံစားတဲ့ကောင်းတွေလည်းရှိတယ်နေကြတယ်သို့တော့ဗမာပြည်လာတဲ့လူတွေကြတော့ဗမာတွေအထင်ကြီးအောင်လို့ဆိုပြီးတော့ဆိုပေနေကိုပြိနေအောင်ဖီးတယ်နော်နိုင်တိုင်းနဲ့အဝတ်နဲ့ဘုချင်းနေနဲ့စတိုင်ကြကြနေပြတယ်အထင်ကြီးအောင်လုပ်တာဒါကြောင့်မို့အဲ့ဒါလည်းလူတော်လူအပ်တာပဲ ရှုံးသွားပြီးရုံးတက်ပြီးဆိုရင်စတိုင်ကြကြတက်ဖို့လိုတယ်။နှုတ်ဆိုရင် boss ကတောင်းရောဝတ်လာတဲ့ဆိုရင်ရှုံးကလူတွေလေးစားမှာမဟုတ်ဘူးနော်။အဲကြောင့်မို့ဘာပဲဖြစ်ဖြစ်သူကမန္တနာဝိပုဒနာပြင်းပြင်းစင်စင်အလှပြင်ပြီးတော့နေတတ်ရမယ်။အဲ့ဒါဟာအစင်းလာခြင်းအကြောင်းပဲ။အိမ်မှာလေ တတရရပြင်းစင်နေနေတယ်စားတဲ့နေရာမှာလည်းပဲတတရရတန်တန်ရှင်းရှင်းနေတယ်ပြင်းပြင်းစင်စင်ရှိတယ်ကိုနေတဲ့ဝင်းချံလည်းပဲအမိုက်တဲ့ရိုက်ရှုပ်ထွေးမနေပဲနဲ့တပင်လေးတွေပန်းအိုးလေးတွေနဲ့လှလှပပနေတယ်ဒါကမန္တနာဝိပုဒနာဒါလည်းခုံသိခါတစ်ခုပဲเนาะဒီတိုင်းနေပြီးတော့လှခြင်းလို့မရဘူးပြင်းမှုစင်မှုလိုအပ်တယ် နောက်ကျမ်းမာခြင်းဘာလို့ရမလို့မြတ်စွာဘုရား
Tapaya kriya. Takone ve hotara. Tapaya kriya. Chama ye tauku biom ni tap sata yame trusuru. Tapaya kriya. A jupe se tong on puta yame. Ero yoga game ido. Di chama jene solution. Yoga pseme sasam sane shong. Yoga pshite ane itham yune mani ne. Kuku jama yegi usayame, tapaya kriya so jagalonga. Kune simji me ane itay, asanta, daha, yeji de, elu nima yoga virunare keme. Hora du jaundi yame, no? Tapaya kriya arauchata aharo. Tapaya kriya. ကိုယ်နဲ့တင်းနေအောင်ပြုမှုနေထိုင်စားတော့ခြင်းဟာအာရောချတာအာဟာရောကျမ်းမာခြင်းအကြောင်းတရားပဲတဲ့ကျမ်းမာခြင်းဒီလိုနေရလူကတော့ကျမ်းမာခြင်းနဲ့စာစင်နာလေးစားနေခြင်းနာနေအဲ့ဒါလို့ဆိုရင်တော့ကျမ်းမာမှုရမှာမဟုတ်ဘူးလို့ပြောဆိုနောက်တစ်ခုနံပါတ်၄ကလျာဏမေတ္တာတာသီလနာအာဟာရော ကိုကျင့်တရားကောင်းမှုဆိုတဲ့အခါကျတော့မိကောင်းဆွေကောင်းလိုအပ်သေးတယ်မိကောင်းဆွေကောင်းဘာကြောင့်ဒီလိုပြောတာတော့ဆိုလူဆိုတာတင်္ဂနာနီတင်္ဂမုတ်ဆိုးနာနီမုတ်ဆိုးဆိုတာနော်ကိုပတ်ဝန်းကျင်နောက်မှာကိုကျင့်တရားဟာပတ်သွားရတယ်အေးမုတ်ဆိုးနာနီရင်မုတ်ဆိုးဖြစ်သွားရတယ်တင်္ဂနာနီရင်တင်္ဂဒါဗမာစကားမှာပတ်ဝန်းကျင်မှာကိုမိတ်ဆွေတဲ့ တောင့်တဆရတဲ့လူနဲ့ပေါင်းရင်ကိုလည်းမကြခင်တောင့်တဆတတ်သွားကိုကျင့်သီလာပြတ်သွားအေးတရားနာတဲ့ဥပုသ်ဆောင်တဲ့ဘာသာတရားလေးစားတယ်ဆိုတဲ့ပုဂ္ဂိုလ်နဲ့နေရင်ကိုလည်းဘာသာတရားလေးစားတဲ့ပုဂ္ဂိုလ်ဖြစ်လာတယ်ဒါကြောင့်မို့ကလျာဏမေတ္တာဒါမိကောင်းဆွေကောင်းရှိမှုဟာကိုကျင့်သီလာအတွက်အကြောင်းတရားဖြစ်ပါတယ်မိကောင်းဆွေကောင်းရှိမှကိုကျင့်သီလာနဲ့ပြည့်စုံတာဖြစ်တယ် နောက်တစ်ခုအိန္ဒြိယတံဝရောဗြဟ္မစရိယတအာဟာရောဗြဟ္မစရိယလို့ဆိုတဲ့မြင့်မြတ်တဲ့နေထိုင်မှုဒီနေရာမှာလူအလုံးနဲ့သက်ဆိုင်နေဆိုဗြဟ္မစရိယဆိုကိုအိမ်တောင်ဘက်ကလွဲလို့တခြားပုဂ္ဂိုလ်နဲ့မပြစ်မှားဘူးအမျိုးသားပဲဖြစ်စေအမျိုးသမီးပဲဖြစ်စေ ကိုအိမ်တောင်ဘက်ကလွဲလို့တခြားပုဂ္ဂိုလ်နဲ့မပြစ်မှားတဲ့အနေထားမျိုးကိုမြင့်မြတ်တဲ့နေထိုင်မှုလို့ခေါ်တယ်အဲ့ဒီမြင့်မြတ်တဲ့နေထိုင်မှုရရှိဖို့အကြောင်းကတော့ဘာလို့ဆိုအိန္ဒြိယတံဝရောတဲ့ကိုယ့်ရဲ့မျက်စိနာနာလျာကာယမနာဆိုတာကိုထိန်းချုပ်ဖို့လိုအပ်တယ်တိလနဲ့စောင့်ထိန်မှုထိန်းချုပ်ဖို့တတိနဲ့ထိန်းချုပ်ဖို့လိုအပ်တယ် တတိနဲ့ထိန်းချုပ်ဆိုတာမျက်စိကကြည့်ပြီးတော့လောဘမဖြစ်အောင်ဒေါသမဖြစ်အောင်နာဟကနားထောင်ပြီးလောဘမဖြစ်အောင်ဒေါသမဖြစ်အောင်ဆိုလိုတာမဆိုင်တဲ့လူနဲ့တွားညှိသွားတတ်တယ်မညှိအောင်နေလို့ဆိုလိုတယ်ပေါ့နော်အဲ့လိုတတိနဲ့ကိုယ်စိတ်ကိုယ်အိန္ဒြေကိုထိန်းခိုင်းတယ်ဆိုတာမျက်စိ နဲ့မြင်တဲ့အဆင်းအယုံပေါ်မှာတမေတ္တာတွေမဖြစ်အောင်မုံတိတာမဖြစ်အောင်အတန်ပေါ်မှာမုံတိတာတမေတ္တာမဖြစ်အောင်အနံ့ပေါ်မှာအရသာပေါ်မှာအထီးတွေ့ပေါ်မှာစိတ်ကူးကြံစီမှုတွေပေါ်မှာကိုယ်စိတ်ထဲမှာတွေ့တာမှုတွေမုံတိမှုတွေမဖြစ်အောင်ထိန်းသိမ်းဆောင်ရှောက်အောင်ပဲတဲ့ဒါမှကိုယ့်ရဲ့ဗြဟ္မစရိယဆိုတဲ့မြင့်မြတ်တဲ့အနေထားတစ်ခုဟာ ခိုင်မာမှာဖြစ်တယ်လို့မြတ်စွာဘုရားဟောတာ။ရဟန်းနေဆိုလည်းပဲထို့တူပဲဆုံးပါတယ်မြတ်စွာဘုရား။အိန္ဒြိယတံဝရဆိုတာ။လောဘဒေါသမဖြစ်အောင်တတိနဲ့ထိမ့်ဖို့လိုတယ်။စိတ်ထဲမှာဖြစ်ပေါ်လာရင်တောင်မှဒါမသင့်တော်ဘူး။သင့်တော်တဲ့အရာမဟုတ်ဘူး။ကိုယ်စိတ်ကိုချိုးနိုင်ပေးရ စေတဘာဖြစ်ပေါ်လာရင်ကိုယ်ပဲလက်မခံရဘူးချိုးနေရမယ်ဒါကိုတံဝရလို့ခေါ်တယ်တံဝရအဓိပ္ပာယ်ရှင်းအောင်ပြောရမယ်ဆိုလို့ရှိရင်
ချင်းကိုက်တဲ့မန္တလေးမန္တလေးကဘိုးချင်းကိုက်တဲ့မှတ်တာချင်းကိုက်တဲ့မန္တလေးမှာတဲ့ယူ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 အိတ်တာကိုပြောပါမယ်ချင်းစည်းထွန်းတာတွေပါတွေတော့မပြောတော့ဘူးเนาะဘာလို့ရလို့ဆိုချင်းမကိုက်အောင်ဘာလို့ရလဲဆိုချင်းအောင်ချကြအဲ့ဒါချင်းမဝင်နိုင်အောင်ချင်းအောင်ထားတာအဲ့တော့ ကိုချင်းမကိုက်အောင်ဘာလို့မလို့ချင်းထောင်ချင်းထောင်နဲ့အိတ်မယ်ချင်းထောင်ပြီးတော့ချင်းအောင်နဲ့အိတ်တယ်ချင်းအောင်နဲ့ဝင်အိတ်တယ်အဲ့ဒါဟာပိတ်ဆို့ခြင်းတစ်ခုပဲချင်းမလာအောင်ပိတ်ဆို့ခြင်းဟာချင်းထောင်နဲ့အိတ်ခြင်းပဲဖြစ်တယ်ကဲအဲ့ဒီထဲမှာချင်းဆိုတဲ့ကောင်ကအပေါက်ရှာပြီးတော့ဝင်လာတယ်ဝင်လာလို့ရှင်ချင်းထောင်နဲ့ဟာချင်းကိုထုတ်ဆောင်ရမယ် အဲ့ဒါလိုပဲလူတွေရဲ့စိတ်ထဲမှာမကောင်းတဲ့စိတ်ကလေးမဝင်ရအောင်ကြွတင်ပြီးတော့ပိတ်ဆို့။ဟောချင်းအောင်ထောင်းတယ်လို့ပဲမကောင်းတဲ့စိတ်မဝင်အောင်ကြွတင်ပြီးတော့ပိတ်ဆို့တာတံဝရလို့ခေါ်တယ်။မတော်တဆဖြစ်လာပြီဆိုလို့ရှင်တွန်းထုတ်ဖယ်ရှားပြအောင်။အဲ့ဒီဟောတွန်းထုတ်ဖယ်ကိုချင်းအောင်နဲ့ချင်းဝင်လာလို့ရှင်မောင်းထုတ်အောင်။အဲ့ဒါလိုမကောင်းတဲ့ဘက်မှာ ဆောင်စည်းမှုနဲ့ဖယ်ရှားမှုလုပ်ကိုလိုရတယ်ဒါကိုအိန္ဒိယတံဝရလို့ခေါ်တယ်နော်အလွယ်ဆုံးကတော့အဲ့ဒါပဲချင်းမဝင်အောင်ပိတ်ဆို့မယ်ဝင်လာရင်ဖယ်ရှားမယ်ဟောအဲ့ဒီဒိဗေကိုဆိုလို့ကိုယ်စိတ်ထဲမှာလဲလောဘဒေါသမဝင်အောင်ကြွတင်ပြီးတော့ပိတ်ဆို့မယ်ဝင်လာရင်တွန်းထုတ်ဖယ်ရှားမယ်ဒီအလုပ်ဟာအိန္ဒိယတံဝရ အဲ့ဒီအိန္ဒိယတံဝရလို့ဆိုတဲ့ကိုယ်စိတ်ကိုထိန်းချုပ်နိုင်ခြင်းဟာဖြမစရိယလို့ခေါ်တဲ့လူသိက္ခာရှိရှိနေထိုင်နိုင်ခြင်းအကြောင်းတရားဖြစ်ပါတယ်။နောက်နံပါတ်6ကတော့မိတ်ဆွေတွေမိတ်ဆွေရဖို့ရအတွက်ကိုယ်မှာမိတ်ကောင်းဆွေကောင်းတွေဖြစ်ချင်နေဆိုရင်ရနိုင်တဲ့အကြောင်းမိတ်ကောင်းဆွေကောင်း ခိုင်မာဖို့အတွက်ကဘာလို့ဆိုအဝိတံဝါဒနာအဝိတံဝါဒနာဆိုမိတ်ဆွေတွေပေါ်မှာသစ္စာရှိရမယ်ဂရိတိရမယ်အကယ်၍ဂရိမတိဟုသစ္စာမရှိဘူးဆိုမိတ်ပြတ်သွားပြီလေဒါမိတ်ဆွေကပြတ်နိုင်ကိုယ်ပေါ်မှာထင်သေးမြင်သေးဖြစ်သွားတယ်ဒါမှမိတ်ဆွေပေါ်မှာကိုယ်ကတတိရှိရဂရိတိရမယ်သစ္စာရှိရအဲ့ဒါဆိုလို့ရှိရင်မိတ်ဆွေတွေကိုယ်မှာပေါ်မယ် ရောင်ရွက်တာလုပ်တဲ့အခါပဲကြည့်လေကိုယ်ကသစ္စာရှိတယ်ဂရိတိတယ်ဆိုရင်ကိုယ်နဲ့ဆက်ဆံမဲ့လူတွေများလာတယ်ခဏခေတ်တော့ကစတမာခေါ်တဲ့ဟာတွေပေါ့နော်အရောင်းဝယ်လုပ်တဲ့ပုဂ္ဂိုလ်တွေဟာဒါအမှန်တမ်းအရေးကြီးတဲ့ကိစ္စတွေဂရိတိခြင်းသစ္စာရှိခြင်းမို့ငွေကြေးနဲ့ပတ်သက်ပြီးဂရိတိတယ်သစ္စာရှိတယ်အဲ့ဒါမိတ်ဆွေပေါ်ခြင်းအကြောင်းတစ်ခုပဲ တခြားနေရာမှာမြတ်စွာဘုရားဟောထားရှိသေးတယ်ဒီမိတ်ဆွေပေါ်ခြင်းလို့ရှင်ဘာလို့ရမလို့ဆိုရမြဲပေးရကန့်ရမယ်တဲ့ပေးရပေးကန့်တာလည်းပဲမိတ်ဆွေပေါ်ခြင်းအကြောင်းတစ်ခုလို့ဟောထားရှိတယ်နော်တဏ္ဍမေတ္တာနိခန္ဓတိတဏ္ဍဆွန့်ကျဲပေးကံပေးတတ်ကန့်တတ်မယ်ဆိုရင် မိတ္တာဒီမိတ်ဆွေတို့ခန္ဓာတိနှောင်ဖွဲ့ချီထားတတ်အိမိတ်ဆွေတွေခိုင်မြဲအောင်လုပ်တာလည်းပဲပေးခြင်းကန်းခြင်းလို့ဆိုတယ်ဒီတုဒ္ဓမှာတော့မြတ်စွာဘုရားကအဝိတံဝါဒနာကိုယ်ဘက်ကမချွေရင်းစရာဘူးဂရိတိယာမေသစ္စာရှိရမယ်ဒါမိတ်ဆွေရခြင်းအကြောင်းတစ်ခုနောက်ဘောဓုတ္တရှိဖို့အတွက်ကဘာလုပ်ဖို့လိုတော့ဆို သစ္စာယကရိယာမပြတ်လေးချက်ဥပမာမေဘာသာစကားတစ်ခုဆိုလို့ရှင်ဘောဓုရရှိဖို့ဆိုတာစကလုံးနေမှတ်ရတယ်အကြောင်းအရာတွေမှတ်ရတယ်နော်ပြီးမှစာအုပ်ကြီးသွားကြည့်လို့မရဘူးသစ္စာယကရိယာနှုတ်ထဲကနေပြီးတော့ကိုအကြောင်းအရာတွေကိုနှုတ်ထဲမှာရှိနေရရှင်နဲ့နှလုံးနဲ့ရောက်အောင်သင်ယူထားရမယ် ရှင်နဲ့နှလုံးနဲ့ရောက်နေအောင်သင်ယူထားမယ်အဲ့ဒီသင်ယူထားတဲ့ပညာတွေကိုယ်မှာအဆင်သင့်ဖြစ်နေအောင်ဘာလို့ရမလဲဆို
အမြဲတမ်းကြက်မှတ်ပြီးလေ့လာနေရမယ်လို့ဆိုတော့ဒါမှတ်နေအကြောင်းအရာတွေကိုအမြဲတမ်းလေ့လာနေတယ်ဖတ်ရှုနေတယ်နော်စကလုံးအသစ်တွေကိုကြက်မှတ်နေတယ်ဆိုရင်ဒါဟာဘုဒ္ဓတရားရှိခြင်းအကြောင်းကိုပဲကြက်မှတ်ရတာပဲမကြက်မှတ်လို့မရဘူးဟောနောက်တစ်ခုကပညာအသိပညာအတွက်ကလိုအပ်ချက်ကဘာလို့ဆိုရင် သုတ္တတာပရိပု္ပ္ပာဆင်းရဲတို့တရားရှိဖို့ကိုယ်မှာအရာရာကိုစဉ်းစားတတ်ဖို့အတွက်ကြတော့ဘာလို့ရမလဲသုတ္တတာသူများပြောတဲ့အခါမှာတဏှိတစားနားထောင်တတ်မှုသင်ယူလို့မှုဘုသူစီကပဲဖြစ်ဖြစ်ပညာကိုသင်ယူလို့တဲ့ဆန္ဒရှိရမယ်ပရိပု္ပ္ပ္ပာ မသိသေးတာတွေကိုမေးရမြန်ရမယ်အဲ့တော့မေးမြန်ခြင်းသင်ယူခြင်းဆိုတာဟာအသိပညာတိုးတက်ခြင်းအကြောင်းပါပဲစိဝါယေဆိုရင်လည်းစိဝါယေကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေစီကသင်ယူတယ်မှတ်သားတယ်လေ့လာတယ်ဒါဟာပညာတိုးတက်ခြင်းအကြောင်းပါအဲ့တော့ဈာမအေးဆိုရင်ဈာမလေးဘုဒ္ဓတ္တနားလေတဲ့ပုဂ္ဂိုလ်တွေစီက သိယူတယ်မှတ်သားတယ်မေးမြန်းတယ်ဒါပညာတိုးတက်ခြင်းအကြောင်းပဲနောက်နံပါတ်9လိုအပ်ချက်ဓမ္မကုသိုလ်ကမ္မဝဋ္ဌတရား7ပါးကြတော့အနုယောဂောပစ္စဝေခနာဖြစ်အောင်လုပ်ရမယ်ဖြစ်အောင်လုပ်တယ်ဆိုတာသူတို့ကတဲ့မတတ်ဖို့ရှောင်ဖို့ရှောင်ရမယ် အကျဉ်းတရားထားရမယ်မေတ္တာထားရမယ်သူများဥစ္စာလုံးဝမှမထိမိအောင်စူးစမ်းရမယ်အထောက်ရမယ်သူတော်ဘာသမယာစိတ်နဲ့တောင်မပြတ်မှမိအောင်စူးစမ်းရမယ်အထောက်ဒါအနုယောဂါကောင်းတဲ့ဘက်ကိုရောက်အောင်ကိုယ်ကစူးစမ်းအပြောဆိုနေပတ်သက်လာတဲ့အခါကျတော့မြတ်စွာဘုရားဆုံးမတဲ့အတိုင်ကိုယ့်ကိုစူးစမ်းဘယ်လိုစူးစမ်းမလို့ငါသည် အကြောင်းအရာမှန်ကန်တာကိုသာပြောမယ်အမှားတရားမမှန်တာကိုမပြောဘူးမှန်ကန်တော့လဲအကျိုးရှိတာကိုသာပြောမယ်အကျိုးမရှိတာကိုမပြောဘူးမှန်လဲမှန်တယ်အကျိုးလဲရှိတယ်ဆိုတော့လဲပဲပြောတဲ့နဲ့အချိန်ရောက်မှပြောမယ်ပြောတဲ့နဲ့အချိန်မဟုတ်ရင်မပြောဘူးစကားဆိုတာမှန်လဲမှန်ရမယ်ကိုပြောတဲ့စကားသည်အကျိုးလဲရှိရမယ် ပြောဖို့လေအချိန်တန်တယ်အဲ့သုံးချက်ကြီးရမယ်ပြီးတဲ့အခါကျတော့ပြောဖို့ဆိုဖို့နဲ့ပတ်သက်ပြီးတော့ရိုင်းရိုင်းဆိုင်ဆိုင်မာမာကြောကြောပြောမှလားမဟုတ်ဘူးရင်ကြီးကြီးတိမ်မွေးစွာပြောမယ်ရိုင်းရိုင်းဆိုင်ဆိုင်မပြောဘူးနံပါတ်5မေတ္တာစိတ်နဲ့ပဲပြောမယ်ဒေါသစိတ်နဲ့မပြောဘူးဟောဒါစီကံထားလိုက်လို့ရှိရင်အကောင်းဖြစ်သွားတယ်ကြိုးစားရမယ်လို့ဆို ငါပြောတဲ့စကားသည်အကြောင်းအရာလဲမှန်ရမယ်အကျိုးရှိတာလဲဖြစ်ရမယ်ပြောတဲ့နဲ့အချိန်နဲ့ရောင်းရမယ်ပြောပြီးဆိုရင်အရင်ခြေဆုံးစကားနဲ့ပြောမယ်ရင်ခြေတဲ့အသုံးနှုန်းနဲ့ပြောမယ်ရင်ထဲကမေတ္တာနဲ့ပြောမယ်ဟောအဲ့ဒါလို့ကိုယ့်ကိုကြိုးစားမယ်စဉ်ဉင်သုံးသပ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ကြင်ကြံကြုတ်ကိုအထုတ်မှုတွေဟာဒါ အောင်မြင်တော့မှာပဲကိုယ့်ရဲ့ကုချင်တရားကောင်းမြင်မှုတွေဟာအောင်မြင်တော့မှာပဲနောက်ဆုံးတည်တည်ချမ်းမဲ့မှာကောင်းရသူဒီဘုံရောက်ချင်တယ်ဘဝကူးကောင်းနေတယ်မလုပ်မလဲတမ္မာပฏิပတ္တိတဲ့အကောင်းဆုံးဖြစ်အောင်ကျင့်ကြံကြိုးကိုမမယွင်းမကျင့်နဲ့မမှန်ကန်ကန်ကျင့်ကြံကြိုးကိုအထုတ်နေမယ်အဲ့တော့ မမယွင်းကျင့်ကြံကြိုးကိုအထုတ်တယ်ဆိုပါလေသူများအသက်တွေတတ်ပြီးသူများဥစ္စာတွေမတရားတဲ့နေနဲ့ယူပြီးသူတို့ကသာမန်ရဆော်ကားခြင်းဆိုတဲ့အလုပ်တွေလုပ်ပြီးနောက်ဘဝကောင်းမှုဆိုတာမရနိုင်ဘူးသူတို့ကကြိုးစီပွားပြက်ပြားအောင်လိန်ပြောပြီးတဦးနဲ့တဦးမတက်အောင်လုပ်ပြီးနော် တဦးတူကို
Makanda, Sagalone, don't be say ye be. Mamma Gane, I don't know in it. For what you see on Bioso be. Name, so in my unit, a gemme. Through up is he will yellow moon lobby if you day. Through a bomber, meta matana move. Ludia. So, the other, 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 the Tama Padipati, Mamanganga, Chindon, Nita, and Jeha, Tekana, Aharor, Nobuad, Dre, Kaya Duribo, Yopo, Boa, Gukomu, a Chandia Pipa, Yasabia, did you horror? Ero, Piahore, di Seje, Saya, Saya, Chandia in it, Drepe, be hot at it, Yasabia hot at it, Seje, die. Do did we ha? Kulujanari yabu dre, Lujanago yasinene, Chandiarego, Sibu atoja, mala, chedevo. A Chandiago, Madisa mene, Konyuchana yanai moose around Logama, Chenai moo. E. Yes of yae, soma we yasi tare, Chengasabi. Do the duha Kulujane, Pawama, Konyuchanari yabu dre. Come here, Jinjang, a knee tie. Say the word, I do. You've been beyond rabbi, a consum chain, do choose a jimpshin. A consum wago, disauja, my pitendo, cozy, cozy, the dee tabi. Yabura, yes, so much die. For what a coo, a consum chain, choose a ato nanya, passi, go the dee. Meda boya, Thunderwa Miaswa, Be Yangwa, Chana Javazi, Thunderwa Miaswa, Be Yangwa, Chana Javazi, Meda Yi Jam, Dong Apsham. Ninjan Javazi Bidda Yijan Dong Apsham Ninjan Javazi Deshi Jamma Sichana Luya Sanda Bivazi Deshi Jamma Say Chanda, Luya Sanda Jivazi, Polanda Duka, Bingasa, Mida Boni, Du Dingama, Manodra di Davidam, Bawayan, Du Dugandaga, Mida Boni, Du Dingama, Subambu Abidada, who Yom Yu Bawin, Wilamini, Yom Yi Shayo, Bonsoya, Jenya. The reason you may, although no so yazwa, that the war do eat. But no, the radi me choosing, each in the years in be din, sing alone, you though ye I need drink night. Duka being as a centaura, imagine that Daya Buenan Chana Duka di who though Kubodra Java no di. Poland, I want to shrimp you, woman, Lulia, genu, where Joan Pupuinya gone the pivot. Tukandaka liyao li de yoshet dimbyan bidi di hudo yananu di Pawayan tu kong swamme dwe chay lai vini cha vasi gongta di Shaninya Sing in Jimba Pilo Adi, Jin Lo Mamma Midazuro E,
ဒီနေ့ဦးဓမ္မသဘင်အထုတရားဝဲနှင့်ဆက်လင်း၍လူရန်မှုကိစ္စများဆောင်ရွက်ကြရန်ဖြစ်ပါれဆရာတော်ဘုရားကြီးထံအဆက်ဆွာလူရန်နိုင်ရန်အတွက်ဆရာတော်ဘုရားကြီး၏ကပိယကာရကအဖြစ်ဥလာဘောကဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားအပ်ပါれ ယနေ့ညာ သာဓုသာဓုသာဓု ဆလဘီ မိုဘိုင်း လိုက် မိသားစု နှင့် ဈေးဝယ် ကျေးဇူးရှင်ဆရာတော်ဖုရားယနေ့ညလူတိုင်းရပါသောကောင်းမှုအဆုစုရုပ်အတွေ့တရားအလှူရှင်များနှင့်တကွာတရားနာပိဋကတ်ပေါင်းသူတော်ကောင်းတို့နှင့်အတူ32ပုံကျင်လေကုန်သောလူနတ်မြမဝေနေရတတ္တဝအပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်အလို့ငါရေစက်သွန်းချဝေမြလိုကြသည်ဖြစ်ပါ၍ရေစက်ချတရားဟောကြားခြင်းမျက်နှာမူပါယံ ชีรอสุอุคขะ၍โยติสวาเลี่ยวท้าอัปปาติพะยาอะนุเกสโซจังอะศีลพะยาศีลพะยาธรรมิโดโดติธรรมอติญังญาศีมะตาลิน Nibbhan Channa Gu Yama Bhyu Nai Bhado Jau Dhamma Adi Nyam Shashi Ziyam Sitan Jaliye Dhamma Dabin Sinyin Jinpa Julu Jaiwe Abhada Dhana Dhamma Dhana Daya alurogo Biluja bago I Daya domyaku Shuddhi limya swa Mamadada Ayum thaliye Najaja bago I Daya domyaku Dadava utu Suzurupshin Puzoja Vangoyi Yanni Yaku Atopyuno Jayano Deya Hoyaje Dhamma Didana Deya Nayaje
Dhamma Dhavana Deya Dogo Pinduya Jin Dhamma Dhana Deya Dogo Puzoya Jin Dhamma Buddha Gudu Sirana Shabya Dodi Dokha Khate Chogye Yama Yandi Vai Ajahn Thapa Pshibha Zeta Shimphaya Ikamui Apobhagako Ami Apha Apho Apha Sayadama Masavi Kabadu Kabada Lunabhyama Tadawa Miyadu'a Amya Amya Vingha Vagoyi Kudu Amya Kodiyaja Gondipshime Kosein Napsha Channa Jadi Pshija Bhaze Gondari ทีนี้เนี่ยเตียนาภิเตปองตุรกองโนอิอะเหมียปองสุหลุนังเวสังฆาเถ็งคุณตองงาเรานวกัมมาหลุนมาเลยตาดุอนุโมทนาขอสู่จาบะเคเหมีย Bye.